လူလဲဆိုတော့တိမတင်ပါတယ်ရဆရာပြခိုင်မှာ comment တွေမှာတော့ကျွန်တော်ခဏခဏမြင်ရတယ်ဆရာပြခိုင်တဲ့ video ပုံစံတွေတူလိုက်တာနောက်ပြီးတော့ editing ပုံစံတွေလည်းဆင်းနေတော့လေမှန်ပါတယ်ဒါကျွန်တော်တို့တင်းရတာဝန်ယူပြီးလုပ်ပေးထားတာပါတနည်းကျော်တော့ရှိခဲ့ပြီပေါ့လေအလုပ်တူတူလုပ်ခဲ့တာဒီနေ့မှာတစ်ခုက personal brand ကိုလုပ်တဲ့အခါကျရင် video တစ်ပုဒ်ကိုလှလှလေး edit တက်ရုံမရပါဘူး fan တွေလို့ခေါ်ရရရှိရပါတယ်ကျွန်တော်တို့ဒီစကားလုံးအနေနဲ့တိပိမရင်းနှီးရလူတွေရေးဖို့ရှင်းပြအောင်မယ် fan တွေဆိုတဲ့ဟာကပထမဆုံးကလူတွေကိုတည်ရစင်အပြည့်ယုံကြည်ပါရဲ့စင်နောက်ဆုံးတစ်ခုတော့ဝယ်ယူတဲ့စင်ပေါ့လေဒါတော့ fan တွေဆိုတာဘာလဲဆိုတော့အလွယ်ဆုံးနားလည်အောင်ပြောပြတာပါဒီတော့ကျွန်တော်တို့ဒီ personal brand ဆောက်တဲ့အခါမှာ content fan တွေဆိုတော့လိုပါပြီ content တွေကိုတစင်ရေးစီသွားတာပေါ့လေအဲ့တော့ကျွန်တော်တို့တဲ့ content edition တွေလုပ်ပေးတယ်ဘယ်လို content တွေပြောလို့ရတယ်ပြီးရင်အဲ့ဒီ content ကိုဘယ်လိုထိအောင်ပြောလို့ရမလဲဘာတွေကိုပြောမလဲဆိုတော့ကူညီပေးပါတယ်တချို့တော့ပိုပြီးထိရောက်ချင်တဲ့အတွက်ကြောင့် client ရဲ့လုပ်ငန်းပုံမူတည်ပြီးတော့ secret တွေရေးပေးရအထိပါရှိပါတယ်လို့ဆိုတော့ကိုယ်နဲ့ video မရိုက်တော့ဘူးဆိုရင်တော့ AD လာပြီး shooting ရိုက်ပေးတဲ့ program တွေမှာရှိပါတယ်အဲ့တော့အခုကြည့်နေရမိတ်ဆွေကလုပ်ငန်းအတွက် personal branding ဆိုတာမျိုးလုပ်ချင်တယ်လုပ်ချင်တယ်ဘယ်လိုကူညီတွေယူနိုင်မလဲဆိုတော့သိချင်တယ်ဆိုရင်တော့ကျွန်တော် Facebook Messenger ကိုလာခဲ့ပါဖီးတပြားမှမယူဘဲနဲ့ကျွန်တော် consulting လုပ်ပေးပါမယ်ဘာလို့လုပ်လို့ရလဲဘယ်လိုတွေကူညီလို့ရလဲဆိုတာ